လာပါခ East ဂျန်နေနေပြီးတော့တင်နေဆိုတွေ့ပါတယ်ဒီခါမှာတော့အထက်ခုရောက်နေတဲ့ Genting Dreams cruise ကြီးပေါ်မှာဘယ်လိုမျိုး experience တွေခံစားရတယ်ဘာတွေရှိတယ်ဘယ်လိုမျိုး activities တွေလုပ်လို့ရတယ်ပြီးတော့ထိတ်ခုယူထားတဲ့ The Palace ဆိုတဲ့အမျိုးအစားတွေကယူမယ်ဆိုလို့ရှိရင်ဘယ်လိုမျိုး exclusive features တွေ priority seats တွေအဲ့ဒီဘယ်လိုမျိုးရှိရဆိုတာထိတ်နဲ့တူတူလိုက်ကြည့်ကြတာဒါကတော့ cruise စီးဖို့သွားတဲ့ port အဝင်မှာပေါ့နော်အခုထိတ်တို့ဒါ cruise စီးမဲ့အပေါက်ဝရှိရောက်ပြီပေါ့နော်ဒီအပေါက်ဝရှိမှာဘယ်လိုလဲထိတ်တို့ဒီအခန်း The Palace အခန်းကိုယူတဲ့လူတွေကလုံးဝက priority check in ရတယ်ဒီထိတ်မှာနေရော check in ဝင်ပြီးတော့အိတ်လေးပေးလိုက်ရုံပဲဒီမှာကကိုယ်အိတ်တွေတဲ့ကြမလို့တော့ free သွားပြီပေါ့နော်ပုံမှန်လူတွေအတွက်ကကြတော့အထဲထဲခုထိတ်နေတူလိုက်ဝင်မယ်နော်ဝင်ရတဲ့ဝင်မယ်နော်ခုမြင်ရတဲ့ဒီ security gate ကြီးဖြတ်ရတယ်တန်းစီရတယ်အရှိလူတွေများတယ်အဲ security gate ကိုဖြတ်ပြီးအထဲထဲကိုဝင်ပြီးတော့မှအထဲထဲမှာ check in ဝင်ရတယ်ပေါ့နော် This is the regular check-in area. ပုံမှန် check in တွေကလူတွေလို့အများကြီးတန်းစီပြီးဝင်နေရတာပေါ့နော်အဲ့မှာ Indian နေအများကြီးပဲသူတို့က cruise ကြီးကကြိုက်တယ်တဲ့ကိုရီးယား access ကိုကြော်ပြီးတော့ဒီ Palace launch မှာ easily နေရုံပဲပေါ့နော်အထဲမှာ snacks တွေ drinks တွေလိုလေးတွေမရှိအောင်ကုန်ထားပေးထားတယ်အဲ့ဒါလေးစားပြီးတော့နားနေလို့ရပါတယ်ဒါကတော့ထိတ်ရက်ကပ်ပါ The Palace ရဲ့ခက်ကတော့ရွှေရောင်ပေါ့နော်သူ့အောက်ကအနီရောင်ဖြစ်ပြီးတော့နောက်ထပ်သူ့အောက်ကအပြာရောင်ပေါ့နော်စင်စစ်ထိတ်တို့ The Palace အခန်းယူလို့ရိုးရိုး standard အခန်းနဲ့မတူညီတာဘာတွေလုပ်လို့ရလဲဘာတွေဝန်ဆောင်မှုရှိတယ်ဘယ်စားတော့ဆိုင်တွေမှာဝန်စားလို့ရတယ်ဘာတွေ free ရတယ်ဆိုတော့ဒီသေးရှင်းပြညာဖြစ်ပါတယ်ဒါတော့ဟိုလေဘော်တက်တော့မှာပေါ့နော် cruise ဘော်တက်တော့မှာပေါ့နော်အဲ့ဒါ cruise ကြီးပါဒီ cruise ကြီးဘော်တက်မှာပါရှင်ဆရာအကြီးကြီးပါ After this, then you can keep your passport already. I'll just send you all to the Palace Lounge, huh? ခုရှိရကုန်တဲ့တောက်ကဒီ The Palace Room ရဲ့ manager ပါသူကနေပြီးတော့ဒိတ်တို့အခန်းရဲ့ဆိုင်ရာဒီဝန်ဆောင်မှုပေးတဲ့ butler တွေကိုအပ်ပြီးမှဖြစ်ပါတယ်အခုဒီနေရာရတော့စောသေးလို့လူမရှိသေးရပါတော့ခဏနေကြရင်အများကြီးပဲအုံလည်းကျင်းလိုက်ဖြစ်သွားမှာပြီးတော့အခုဒီနေရာကတော့ music show ကျင်းပတဲ့နေရာကြီးပေါ့နော် In case of emergency, you have a seat here, ma'am. Thank you so much. You can go to your room now. Thank you. ဒါကတော့ shopping area ဖြစ်ပါတယ် Thank you. Which deck, madam? သူကတော့ထိတ်တို့ဝန်ဆောင်မှုပေးမဲ့ butler ပါ Everything will be complimentary for one round addition. Hello welcome on board အဲ့တော့ထိတ်တို့အခန်းပေါ့နော် Palace Suite ပေါ့နော်အခန်းကတော်တော်လေးကျယ်တယ်ထိတ်တို့ထပ်မှာဆိုအခန်းနှစ်ခန်းပဲကျန်တော့တယ်ထိတ်အောက်မှာ30လောက်ရှိသေးတယ်ဒါဆိုလို့ရှိရင်ဒါအင်ကြီးချိတ်တဲ့နေရာဒါ luggage ချိတ်ထားတဲ့နေရာဖက်နဲ့ထားတဲ့နေရာပြီးတော့ဒီမှာဆိုရင်ဒါ safe ပေါ့နော်ကုန်ရှိတယ်ပြီးဒီဘက်ကြည့်လိုက်လို့ရှိရင်ဒါ makeup ဒါရည်လေးမှုနေရာဒါလေးကတော့ mini bar ပေါ့နော်ဒီ coffee ဆိုလဲသူကအများအားဖြည့်ပေးမယ်ဒီကောင်အကုန်ကလည်း complimentary ဒါပေမဲ့ one time only ပဲပေါ့နော်ထပ်မဖြည့်ပေးဘူးပေါ့နော်ကုန်ကအောက်မှာပါတဲ့ဒါကလည်း complimentary အကုန်လုံး complimentary ပါတောက်လို့ရပါတယ်ဒါပေမဲ့ထပ်မဖြည့်ပေးဘူးပေါ့နော် okay အဲ့တော့ဒီဘက်ကိုဆက်သွားမယ်ဒီမှာဆိုလို့ရှိရင်ရေချိုးကမှာနှစ်ပိုင်းရှိတယ်ဒါ living area ရှိမယ်နော်ဒီမှာ walking space ရှိမယ် TV ကြည့်လို့ရမယ်ဒီမှာဒါယူအိမ်မယ်ဒါအကျေးရှိမယ်ပေါ့နော်သူ့ရဲ့မျက်နှာရှင်းဆိုင်မှာတော့လုံးဝ CV ကိုမြင်နေရမယ်ခုလောလောဆယ်ကတော့ဒါကန်ဘက်ကနေပြီးတော့မထွက်သေးဘူးခုမှရက်ထားတော့ဆိုတော့မမြင်ရသေးဘူးပေါ့နော်ခဏနေကြရင်ညနေနောက်ကျရင်ထိတ်ထွက်ပြပါမယ်15တော့ထိတ်ယူနေတဲ့အထက်ပေါ့နော်အခုသွားနေရတော့ခွန်သွားနေရပါဒီကာစီနိုသွားကြည့်မလို့ပါတိုက်ခဲ့ကြပါ请立即离开动物今天此时此没有人
real time coins တော့တကယ်စင်ကာပူအကျွေးစီးတွေ တော့ပေါ့တော့က precisely လုပ်ပြီးအဲ့ဒါကိုတွန်းလိုက်ပြီးအဲ့ဒါ900တိတိကျလာ ခဏနေကြတော့ဒီနေရာမှာလူတွေအများကြီးနဲ့အပြည့်ဖြစ်သွားပါတယ်ခုတော့ထက်ရတော့ဒီတင်မောကြီးရဲ့ကာစီနိုတွေကိုရောက်နေတာပေါ့နော်တကယ်ကာစီနိုထဲမှာဗီဒီယိုတွေပုံရိုက်ခွင့်မရှိဘူးထက်ရတော့ခုသူတို့ဘာမှမစသေးတဲ့အစောကြီးချိန်ရောက်နေတာဖြစ်လို့သူ့ရဲ့အစွန်နာလေးမှာနည်းနည်းပါးပါရိုက်တာပေါ့နော်တော်တော်ကျယ်တယ်အရန်မိုက်တယ်အရန်မိုက်ပါတယ်ဒါလေးကတော့ mini golf နဲ့ road course လုပ်တဲ့နေရာလေးပေါ့နော်ခုကတော့ Deluxe club ဖြစ်ပါတယ်အဲ့မှာရေကူးကန်ရှိတယ်ပြီးတော့ညကျရင် DJ တွေနဲ့လာချေးလို့ရတယ်ပေါ့နော်အခုတော့ရေကူးကန်မှာရေတွေမဖြစ်ထားဘူးညကျမှရေတွေဖြစ်ရဖြစ်ပါတယ်ရေကူးကန်ရဲ့တစ်ဖက်တစ်ချက်မှာလက်ကူစီနှစ်ခုရှိတယ် Ooh look at this rope line တွေပေါ့နော်ဆော့ရနေရတယ်အဲ့ရဲ့အကျော်မှာတော့ရေတန်ကြားတယ် water slide တန်တယ်ဒီမှာ table tennis ဆော့နေကြရတယ်Look at those huge water slides ထိုက်ရတော့အပြောင်အဝိုင်းကိုကြောက်လို့အနေရောင်လေးပဲလျှော်စီခဲ့တယ်ဒီညကတော့ public pool နဲ့ jacuzzi ရှိရပါတော့Fish viewing room. Nine, come. Okay, so this is the bridge viewing tour. Oh. First officer, second officer. ဒါတော့တင်မောရဲ့ရှေ့ဆုံးခန်းဒါကပတိန်မောင်းနေတဲ့အခန်းပေါ့နော်တင်မောရအကျယ်ကြီးမို့လို့ထိလို့ဆိုရင်ရှေ့နဲ့နောက်တရောမှမျက်စိရောလဲရပေါ့နော်တို့ဒီ the palace ကလူတွေပဲ access လုပ်လို့ရတဲ့ private lift လေးပေါ့နော်ဒီပေါ်တက်မယ်上楼ရောဒီကောင်လိုပါတယ်ကတ်မပါပဲနဲ့ဂျင်းလုံးပြီးစီလို့မရအောင်ပေါ့နော်ကလေးနဲ့မှစီလို့ရတယ် Let's go 上楼there we are instantly arrived to the jacuzzi and pool and sun deckဒီနေရာတော့ the palace ကလူတွေအတွက်တည်တဲ့ရေကူးကန်နဲ့ jacuzzi area ဖြစ်ပါတယ် Oh spa and open this Okay the mirror yeah ဘောဒါမင်းကလေးဆိုဒါတော့ spa area ဖြစ်ပါတယ် Look at this ဟုတ်ပါOh, so hot. အပူကနေကြတော့အေးသေဘူးတာပဲဒါမှမဟုတ်ဟမ် Okay ဒီလို arcade game တွေဆော့လို့ရတဲ့နေရာလေးရှိရပါတော့ဒီနေရာကြီးကြတော့ဒါ inclusive မဟုတ်ဘူးအခုဆော့ရင်ဆော့တဲ့လောက်ဒါအကျွေးစီ percent ထဲဆော့ရတယ်ပေါ့နော်ဒါကတော့တင်မောဘောက customer မှန်တယ်များအကုန်လာလို့ရတဲ့ gym ပါ Oh there's also gym inside မထင်ထားဘူးဒီလိုအချိန်မှာ gym ကြီးအများကြီးလာဆိုလို့မလို့ Look at this so good ရတော့နော် gym တခုပေါ့နော်ဒါနဲ့ဒါ palace ကလူတွေအတွက်ပဲလူရှင်းနေပေါ့နော်ဘူးမှမရှိဘူးဆိုတော့အထိုက်ဒီဗီဒီယိုလေးမှာတင်မောဘောကရှိသမျှနေရာတွေကိုအကုန်လုံးလက်ပြပြီးသွားပါပြီပြီးတော့ဒီ The Palace Suite နဲ့ The Palace Deluxe Suite တို့ The Palace Deluxe Premium တို့အခန်းကိုယူလို့ရှိရင်ဘယ်လိုမျိုး Premium features တွေရတယ်ဆိုတာကိုလည်းနေရာတွေအကုန်လုံးလက်ပြပြီးသွားပြီဆိုတော့ထိန်းနောက်ထပ်ဗီဒီယိုမှာဒီတင်မောပေါ်မှာဒီ cruise ပေါ်မှာထိဘယ်လို activities တွေလုပ်ခဲ့လဲဆိုတာကိုလိုက်ပြပါမယ်ဆိုတော့ see you next video bye bye